Okay.
ဘုံတို့ချောက်ပါတို့တော့နန္ဒလို့နေပြည့်စုံတော့ဘူးလေဆိုရက်ဘုံတို့သူ့မောင်းရှိခိုးခြင်းပဲဖြစ်တယ်အဲ့ဒီဘုံတို့သူ့မောင်းနဲ့ပြည့်စုံတော့ဘုံတို့မြတ်စွာဘုရားအဲ့တော့မြတ်စွာဘုရားရဲ့ဘုံတို့ကတော့ကိုယ်ပါရှိရောအဲ့ဘုံတို့ကိုယ်ပါရှိအဲ့ဆေပါလည်းရှိအဲ့တော့ဒီဘုံတို့တွေရဲ့ဒါဒီသောမသောဘုံတော်ကိုရွတ်တော်ပြီးတော့ရှိခိုးတာဖြစ်တော့ဘုရားတက်ကဘုံတော်ကြီးတွေညာရှိတွေဒီခိုးတဲ့ဘုရားရှိခိုးဓာတ်တည်ပြပါလိမ့်မယ်ဒီဘုရားရှိခိုးကိုရှိခိုးတယ်တဲ့ဒီဓာတ်တည်ဘုရားကိုရှိခိုးရင်ဓမ္မတန်တန်လည်းပဲရှိခိုးတယ်အဲ့ဒါပြပါလိမ့်ဘုရားရှိခိုးရင်ဓမ္မတန်တန်လည်းရှိခိုးတယ်အဲ့တော့ဒီရရှိဖို့ဘုရားဘာသာစာပြီးတော့လောကကြီးမှာဝင်ပေါ်လာတဲ့ရှိခဲ့တဲ့ဘုရားရှိခိုးသူရှိကြတဲ့ဘုရားရှိခိုးဘုရားလက်ထက်ကစာခဲ့တဲ့ဘုရားရှိခိုးလက်တည်ပြပါလေအဲ့ဘုရားဘာသာတွေပညာရှိပုဂ္ဂိုလ်တွေရှိခိုးတဲ့ဘုရားရှိခိုးအဲ့ဘုရားရှိခိုးရှိခိုးရတယ်ကံကောင်းနေတယ်ဆိုလို့ရှိရင်ဒီဘုရားရှိခိုးဘုရားရှိခိုးရဲ့အမြစွာဘုရားဘုဒ္ဓလူတ္တိဘာဝနာလို့ခေါ်တဲ့အမြစွာဘုရားရဲ့ကုံတော်ရီဟာမိမိရဲ့နှလုံးသားထဲမှာတဖြည်းဖြည်းနဲ့စိတ်ဝင်ပြီးတည်လာတယ်အစီအမံပြီးတည်လာတယ်စိတ်ဝင်တည်လာလို့ရှိရင်ဘုရားရဲ့ကုံတော်ရီနှလုံးသားမှာဒီဝေရနေကြနှလုံးသားမှာဘုရားတည်ဆိုတာအဲ့ဒါကိုပြောတာအဲ့တော့နှလုံးသားမှာဘုရားတည်ဆိုတာပြဿနာဘုရားကုံတော်ရီကိုယုံကြည်တဲ့စိတ်တက်တတ်သံသံနဲ့မိမိနှလုံးသားထဲမှာရှိဖို့ရည်ကြီးတဲ့အဲ့ဒီနှလုံးသားထဲမှာတတ်သံတဲ့ရာဒီယာရှိမှသာလေဂျာနဲ့သူတော်ကောင်းတရားတွေကိုပေါ်များအားထုတ်လို့ရတယ်။ဘုရားမှာမယုံလို့ရှိရင်ကျန်တဲ့ဘလို့မှတလူမရတော့ဘူးအားထုတ်လို့မရတော့။ဒါကြောင့်ဘုရားရဲ့ကုံတော်ကိုယုံကြည်ခြင်းနဲ့ဘုရားရဲ့ကုံတော်ကိုသရတရားထက်သန်ခြင်းနဲ့ဆိုရင်ဒီဘုရားကုံတော်ကိုပဲအာယုံပြုပြီးတော့တစိမ့်စိမ့်ဒီပါများစွာဘာဝနာဆွရတဲ့တက်တက်ဝမ်းမြေယေရှုဝရယ်ယေရှုယေရှုရဲ့ကမ္ဘာပါဠိလိုယူတဲ့ဝမ်းပမာရီဖြစ်တော့ပမာလိုယူဖို့အဲ့ဒါပမာလိုယူပြီးတော့ကိုလိုရီဟုတ်အယုံပြုပြီးတော့ယူပါများလာလို့ရှိတယ်အဲ့တော့ဘုရားကိုယုံကြည်မှုတရားတရားတွေတက်လာတယ်အဲ့တော့တရားတရားတက်လာပြီဆိုရင်ကျန်တဲ့သူတော်ကောင်းတရားတွေအားလုံးနော်ကိုယ်တို့ပြည့်ပြည့်နဲ့ပြည့်စုံလာတာပဲအဲ့တော့ဒီတရားတွေပြည့်စုံလာပြီဆိုရင်လောကီပါလဲကြီးပွားပါလေလောကုတ္တရာလည်းပဲဟလာလောကုတ္တရာအကျိုးတရားတွေကိုလည်းပဲအဲ့ဒါဖြစ်စီပါလေဒါကြောင့်တမထဗုဒ္ဓံဒုတိကပ္ပထံလို့ခေါ်တယ်အဲ့ကပ္ပထံဆိုတာသိပြီးတော့သူစံစံပေါ့ကိုဘုရားကဘုရားအဲ့ဒီညနေကတည်းကအဲ့လိုနားလေအဲ့လိုနားလေအဲ့တော့ဒီကဘတော်ကိုနံပါတ်1တရားပေါ်လို့ဒီလားပြေးလိုက်ပြေးတယ်ဒါဘုရားရှိခိုးတယ်ဘုဘောတဏ္ဍလေးရှိခိုးရတော့ဘုဘောတဏ္ဍလေးပဲဖြစ်တော့အဲ့ဒီလေးတည်းနဲ့သိပြီးတော့ရှိခိုးရင်ဒီလေးနဲ့ဖြစ်တကယ်လေးလေးနဲ့သိပြီးဆိုရင်ဘုရားကတော်ကြီးတကယ်ကိုယုံကြည်လာပြီဆိုရင်ချက်သိဝိညာဉ်တွေတော့ထလာတယ်တော့လောဘဟန်တော့ဆိုတော့မိမိရဲ့လောဘဆိုရကိုယ်ရဲ့အနာအဲခန္ဓာကိုယ်ဝိညာဉ်တို့ပါလို့ရတယ်အဲချက်သိဝိညာဉ်တွေထလာတယ်အဲအဲလိုဖြစ်လာပြီဆိုရင်တော့ဒါဒီဘုရားတို့ဒီသမထပေါ်များလာတိုးတက်လာပြီခေါ်တယ်ဟုတ်တယ်အဲ့တော့အဲ့ဒီတော့ဖြစ်လာအဲဝါမြာငါကအန္တရာယ်ကြီးအများကြီးရှိတယ်ရ
ရန်သူတွေအများကြီးရှိတယ်ဆိုရင်ဘယ်သူမှအကူလို့မရဘူးဖယားဖက်မှာအသက်ရှင်ဆိုတဲ့အဖယားဖက်လို့ရှိဖယားကိုယ်တော်တွေကပွားများနေတပြည့်ပြည့်နဲ့ရေကြီးယုံကြည်တဲ့စိတ်ဓာတ်ပြည့်တန်လာပြီးဖြစ်လာပြီဆိုရင်အဲ့ဖယားရဲ့ကိုယ်တော်ရရဖယားရဲ့တကူဒီကြောင့်ဒီအန္တရာယ်ကြီးဟာကြီးတဲ့အန္တရာယ်လည်းတည်သွားလိမ့်မယ်ဒီတဲ့အန္တရာယ်လည်းပျောက်သွားလိမ့်မယ်စတဲ့အဖြစ်လူအကျိုးကျေးဇူးတွေကိုရပါတယ်အဲယုံယုံကြည်ကြည်နဲ့လောကရေးကြည့်တယ်အဲ့တော့ကြည့်ဖို့ကတော့ဘာမှတိတ်ပြီးချီချီဝေးဖို့အဲ့ဒီဘောတတပုဂ္ဂိုလ်တော်အရဟတော်သမ္မာသမ္ဗုဒ္ဓတော်ဘုရားဘုရားပူဇော်တဲ့မြတ်စွာဘုရားကိုပူဇော်တဲ့အဲ့အလုံးစုံတည်တဲ့မြတ်စွာဘုရားကိုပူဇော်တဲ့ရှိခိုးတဲ့ဘုံကံကြီးပါတဲ့မြတ်စွာဘုရားကိုရှိခိုးတဲ့ကြီးညိုတဲ့ကိုယ်ဝေတဲ့ဒါပဲသူတည်ပြီးတော့အဲအဲ့လိုတည်ဖို့ရည်ကြည်တယ်အဲ့ကံကောင်းကြီးရဲ့တရားတွေစပါတော့အဲ့လိုကံတော့ကောင်းကြီးတယ်ဆိုထိုင်နေလို့ဖြစ်တယ်ဘုအဲ့လိုကံကောင်းကြီးဖျားကုန်လို့ဖက်တာနံပါတ်1လို့အလုပ်ပဲနံပါတ်1လို့အလုပ်အဲ့တော့အဲ့လိုဘုရားဗဒာရီမှာအလားဘုရားဗဒာရီမှာအရေးကြီးဆုံးကံကံရဲ့ကျိုးကိုယုံကြည်ဖို့အရေးကြီးတယ်အဲ့တော့ခုနကပြောကံကောင်းနေတယ်ဆိုရင်ဒီကံကဘုရားအရေးကြီးတယ်ဆိုတော့တိကိုအရေးကြီးတယ်ဘုရားကသာယုံကြည်ချက်ကကံကံရဲ့ကျိုးပဲဒါကြောင့်ဘုရားဝတ္ထရဲ့ပထမဆုံးအရေးချင်း the first quality of the buddhism ဆိုတာဘာလဲဆိုတော့နော်ကံကံရဲ့ကျိုးကိုယုံကြည်မှုပဲအဲ့တော့ cause and effect လို့ခေါ်တယ်အကြောင်းကျိုးကိုယုံကြည်တယ်ဘယ်ရာဝတ္ထုကျိုးမရှိဘဲနဲ့အကျိုးဖြစ်ဖို့ဘူးအကျိုးရှိအကျိုးရှိတဲ့အကျိုးတွေဖြစ်ပေါ်တယ်ဆိုတာအကျောင်းကြောင့်ဖြစ်ပေါ်တယ်အဲ့ဒီအကျိုးတွေမကောင်းတဲ့အကျောင်းတွေလွတ်လို့ရှိရင်မကောင်းတဲ့အကျိုးတွေကနောက်ဘဝကိုမဆောက်ဘူးတဲ့ဒီဘဝမှာပဲဒီအကျိုးတွေခံစားရတဲ့တဲ့နောက်ဘဝလည်းပဲခံစားရလိမ့်မယ်တဲ့အကျိုးဆက်အဲ့တော့ကောင်းတဲ့ကံတွေကိုလုပ်ပေးစေတယ်ဒီဘဝမှာပဲခံစားရပါတယ်ကောင်းကျိုးတွေရပါပါနော်အဲဘုရားသံဃာကြီးရဲ့မလည်းပဲအကျိုးဆက်တွေကိုခံစားရပါတယ်ပဲအဲကံစရတရားဟာကမ္မပါဝါဆိုတာလည်းကြီးကျယ်တယ်အဲဘုရားဝါဒရဲ့ပထမအဦးဆုံးလိုအပ်တဲ့ဘုရားဝါဒရဲ့အရေးကြီးတာ first requirement ဖြစ်တယ်ဘုရားဝါဒရဲ့အရေးကြီးတာကံကံကျိုးယုံကြည်မှုပဲကံကောင်းနေတယ်ဆိုရင်ဒီကံကိုကောင်းတဲ့ကံတွေလို့ပဲရည်ကြည်တယ်။အဲ့တော့အဲ့ဒီကံတွေကိုဘယ်သူမှမလာပြီးတော့လုပ်ပြီးတော့မရဘူး။ကိုယ်ကိုလို့ရတယ်။ကိုယ်ကိုလို့လုပ်လဲ။မိမိကကောင်းတဲ့စကားတွေပြောရင်ကောင်းတဲ့ကံဖြစ်တယ်။ကောင်းတဲ့အကျံတွေကျရင်ကောင်းတဲ့ကံတွေဖြစ်တယ်။ကောင်းတဲ့အလုပ်တွေလုပ်ရင်ကောင်းတဲ့ကံတွေဖြစ်တယ်တဲ့။ကောင်းနေမကောင်းဘူးဆိုတာအလားစဉ်းစားရင်သိပါတယ်သူတို့ဘာကိုဒုက္ခပေးခြင်းနဲ့စိတ်သက်ဆိုရင်တမကောင်းတဲ့ကံဒီကိုသူတို့ဘာကိုဆက်စည်းစေခြင်းနဲ့သူတို့ဘာကိုဝေးခြင်းပြည့်စည်ခြင်းနဲ့အဲသူတို့ဘာဒုက္ခရောက်စေခြင်းနဲ့ဆိုတော့အလိုဆိုးတွေအဲဒီလိုစိတ်သက်တွေရှိနေတယ်တကယ်ဆိုးတွေပြည့်ပြည့်နှလုံးသားထဲမှာရောက်တယ်အဲ့တော့ကံဖြစ်နေပြီအဲ့ကံကြီးကတတ္တိကြီးကိုကြံပြောက်မသွားဘူးဘုရားမှတ်တမဲ့စဉ်းစားလိုက်ကြပြီဒါပေမဲ့ဒါပုတ်တို့တို့မဟုတ်ဘူးလို့ကျွန်တော်အဲဖြစ်လို့မရတော့ဘူးအဲ့ဘာနည်းလဲဆိုကံမဲ့ energy ဆိုတာသူကအကွန်မြူလေးဖြစ်သွားတယ်အကွန်မြူလေးလောက်တာပြီဒီဥစ္စာသူအကျိုးပေးတဲ့အကျိုးပေးမရှင်းအကျိုးပေးရသေးခြင်းအကျိုးမပေးရသေးခင်ဒီပြန်ဒီရတိဘဝသံဃာမှာလိုက်နေတယ်ဒီဘဝမှာအကျိုးပေးရင်တော့ဘဝတွေလိုက်ပါမယ်တော့ဘဝသံဃာကြီးမှာလိုက်ပါ
နိဗ္ဗာန်မြောက်ဝိစัจချက်မှာဒီကနေ့ကဲစုမှုခါမှာပဲအေးအဲ့ဒါကြောင့်မင်းကြောက်စရာကောင်းတယ်ဒီကံကိုသိပြီဆိုပြီးစစ်မကောင်းတဲ့ကံတွေကိုလုံးအောင်ပါအဲမင်းတပြေးလေးနဲ့အဲကြောက်ကြောက်လို့အေးသူ့အလိုမသိလို့လုပ်တာလုပ်ပါစေငါမလုပ်ဘူးအဲဒီကံတည်းရကိုလုပ်ကိုခါမှာပဲကိုမကောင်းတဲ့ကံလုပ်တော့သူအဲ့လိုအတ္တိဝရိယဉာဏ်ပညာနဲ့ဖျားစကားကြုံကြည့်ပြီးတော့ရှောင်ရတယ်အဲကောင်းစေခြင်းနဲ့ခုနကကောင်းခြင်းနဲ့ဆိုရင်လည်းဒုတိယမျိုးစွာပဲအလုံးစုံတော်ဝင်ချမ်းသာခြင်းစေခြင်းနဲ့စိတ်တည်းမေတ္တာစိတ်တည်းအလားဉာဏ်ကြီးရေးစိတ်တည်းအဲအဲ့လိုအမြဲချမ်းသာစေခြင်းနဲ့စိတ်တည်းမိမိနှလုံးသားထဲမှာဖြစ်နေတယ်ဆိုလို့ရှိရင်ဒါကောင်းတဲ့ကံဤကောင်းတဲ့မနောကံဖြစ်နေတယ်အဲအဲ့မနောကံတရားပြုတ်သွားဘူးအဲဝန်တန်ရိုင်းဒီမှာလည်းကျူပြီးပါလေအဲကျူပြီးပါရီကျူပြီးလည်းကောင်းတဲ့အကျိုးတွေပေးပါမယ်သူတော်တွေကိုချမ်းသာစေခြင်းနဲ့အောင်မြင်စေခြင်းနဲ့ဆိုရင်အဲ့ဒီဟာအဲ့ဒါအဲကိုယ်ကလည်းဒီကံတရားကိုယ်လည်းအဲ့စစ်တတ်ဒီဝိရအဲဝိရတွေ့ကြောမိမိလည်းပဲဒီလိုပဲအဲ့ကောင်းတဲ့ကံတွေဖြည့်ပြီးတော့ကိုယ်ကောင်းတဲ့ကျန်စီဖြစ်လာပြီကျန်စီတဲ့တဲ့အောင်မြင်တတ်ပါလေအောင်မြင်လာတယ်အေးအဲ့ဒါကြောင့်လို့ဒီကံတရားမိမိရဲ့စိတ်ကနေပြီးတော့ဖြစ်လာတယ်ဒါကမနောကံလို့ခေါ်တယ်အဲ့ဒါဘလို့ကလုပ်ပြီးတော့မိမိရဲ့စိတ်ပဲအဲ့ဒါကောင်းတဲ့စိတ်ဒီမြေမထရင်ကောင်းလို့ရအောင်အဲ့ဒါဘောဘောကဒီဝါစစ်စီကိုစီဖြစ်စီစိတ်ဒီတိုင်းကိုစအမိစီရပါပဲဒါဘလို့မလုပ်တော့ဘူးမိမိကသူ့ကိုယ်ကမကောင်းစေချင်ဘူးကိုယ်ပြန်ရတာပဲအဲ့ဒါကောင်းတဲ့စိတ်ဓာတ်တည်းရဲ့မိမိကြည်ပေါ်မှာပဲသူ့ကိုယ်လည်းပဲချစ်ခင်သူတွေပေါ်လာမှာပဲအဲ့ဒါကိုလုပ်တဲ့အလုပ်တွေအောင်မြင်လာမှာပဲအကျဉ်းစီကောင်းတဲ့အကျဉ်းစီအောင်မြင်လာမှာပဲလို့ဒီလိုရိုးရိုးလေးသဘောပေါက်အောင်ကြိုးစားပါเนาะအဲ့ဒါပြောတဲ့အခါမှာလည်းပဲငါပြောလိုက်တဲ့အတွက်ကြောင့်သူ့ပုံကိုဒီနိဒာခေါ်တယ်အဲ့မခန္ဓာဘူးအဲဆက်ရည်ဒီလိုအကျိုးပြည့်တော့ပြောလိုက်ပြီဆိုရင်တော့အဲ့ဒီကံလည်းပဲသူ့သွားပြီးတော့ထိတာနဲ့နဲ့ကိုယ်နံပါတ်1ပြန်ထိပါပဲဒါကံရဲ့ action reaction ဆိုတာကိုပြောတာအဲ့ပေါက်တာတော့သူ့အဲ့သူ့အဲပြစ်တယ်ပြစ်တယ်ကိုယ်ပဲဒီတဏ္ဍာကကိုယ်ပဲပြန်ရောက်လာဒီကြီးစင်ကအဲအရာကိုပို့ပို့ပြီးစကားပြောတဲ့အခါမှာလည်းသမ္မာဝါစာလို့ကျွန်မြတ်စွာဘုရားပြောတယ်သမ္မာဝါစာကောင်းတဲ့စကားကိုပြောပါတဲ့ကောင်းတဲ့စကားပြောပါဆိုကောင်းတဲ့စကားပြောမှကောင်းတဲ့ကံဖြစ်ပါဘူးအဲတော့ကိုပြောဆိုရင်အောင်မြင်နေတယ်ဒီဘုရားမှာကိုမအောင်မြင်ဘူးဆိုတာဘုရားတန်ခါကအဲ့ဒီလိုမကောင်းတဲ့ကံကြီးလောကလူဒါဖြစ်နေတယ်အဲ့လိုဖြစ်နေတော့ဒီဘုရားမှာတော့အသိဉာဏ်ရှိလို့ဒီဘုရားဒီချိန်အခု present life မှာအဲ present ဘုရားမှာတော့ကောင်းတဲ့ကံကြီးကကြိုးစားပြီးတော့အလားလုပ်နေစပြီးတော့စကားကိုတမောပါစေအာယနာပြောဝဲအဲ့တော်ရင်ကြီးဝချမ်းသာစေလို့အာမျိုးပြောမယ်မေတ္တာပို့နေရမယ်အဲသနာကျင်တဲ့စိတ်ကြီးအလားပြောရင်လည်းပဲအဲဒီလိုရဲ့မိကူကြီးတဲ့စိတ်ကြီးညီညွတ်ရေးစိတ်ညီညွတ်ရေးတရားတွေစကားတွေပြောရကြီးဝဲကြီးဝဲကြောင့်လည်းပြောရသူကကျိုးစီးပွားပြည့်ရနေကြောင်းမပြောပြောရင်အဲ့ဒါရဲ့သူ့သွားထိရထိရမှာပဲထိတယ်အဲကိုယ်မှလည်းတိမှချင်းတယ်အဲလို action reaction ဘုဘောခန္ဓာကမြလုတ်ပြီးစေလို့ပြောနေတယ်လို့ခန္ဓာကမြလုတ်ပြီးစေသူ့ကိုနာကြည့်အောင်ဟာခန္ဓာကမြလုတ်တယ်ရိုက်တယ်နဲ့တယ်အတတိယပြအဲသူ့ဝေသူ့ပြနေကြည့်အောင်လုတ်တယ်ဒီလိုအရင်လုတ်ပြီးစေလို့ခန္ဓာကနေမကောင်းတဲ့ခန္ဓာကနေဖြစ်ဖြစ်မိမိဟာတရှုံမှုရောက်ဒီနေ့အိမ်ကနေပြန်တယ်ဒီဘဝမှာပြန်တွေ့ပါမယ်ဒီဘဝမှာလည်းတွေ့ရင်တွေ့ပါမယ်အဲအတွေ့အကြုံနောက်ဘဝမှာတွေ့ပါမယ်
ဒီဘုရားမတွေ့သေးရင်အဲကျန်တဲ့ကံကြီးကအစားထိုးပြီးတော့အကျိုးပေးနေလို့မတွေ့သေးတာတော့သူတို့လည်းပုံတော့သူ့လည်းရောက်လာပြီဆိုသူပြီးတော့အဲဒါကြီးသူကပြောက်သွားတာပေါ့အဲနေပါရောက်ပါမယ်ဒီကံကြီးကချုပ်ကြီးသွားတာအဲလိုဘုရားကတည်းကသူများတဲ့ကိုအတန်နဲ့ဒါပြောတာသူများပစ္စည်းတွေကိုယ်ရင်ကိုယ်ရင်ဘွဲ့တဲ့ဆက်တဲ့တရားကိုင်ကနေလုပ်တော်တယ်အဲအရမ်းလေးလို့ရင်တော့မကောင်းပါနဲ့ကိုဖေရိုဝဲအစီဘာလည်းဖြစ်မှာပေါ့အဲ့တော့ပါတော့လို့အဲ့အပေါ်ကြီးနဲ့ပါကိုရမတင်လို့ပဲတဲ့မိမိလို့ဒီအဲ့ဒီစီဘာရီရပျက်စီးဖို့ကြောက်တယ်အဲ့ဒါကမြန်သားများကြီးဖြစ်စီခြင်းနဲ့စိတ်တက်ဆိုလို့ဒီတိုင်းပါပဲအဲ့ကိုယ်အာကိုရဲ့အိမ်ကြီးလေပြောမှတိုင်းမှာဟုတ်အဲ့ဒီဘုရားမတရားဥစ္စာလေဘုရားတန်တရာတော့ဒီလိုအဲ့ဒါအဲဒီလိုကမျိုးတွေကိုသူများအိမ်တော်ကြီးတွေကိုကိုအဲ့ဒါအဲတနည်းအားဖြင့်စီဖို့ကြိုးစားခဲ့တယ်တရားကျိုးလုပ်ခဲ့တဲ့အတွက်ကြောင့်ဖြစ်တတ်တယ်အဲ့ဒါကြောင့်ဘယ်သူမှလွှဲမချဘူးအားလုံးဟာမိမိကြောင့်ပဲဖြစ်နေတယ်လို့ဘောပေါ့ကိုဒီဘုရားကကိုဖြစ်နေတဲ့မကောင်းတာတွေလည်းပဲမိမိလုပ်ခဲ့တဲ့အတွက်ကြောင့်ဖြစ်နေတာပဲ။ကောင်းတဲ့ကောင်းကျိုးတွေလည်းပဲမိမိလုပ်ခဲ့တဲ့အတွက်ကြောင့်ဖြစ်နေတာပဲ။ကံကံကြီးကျိုးဆိုတော့ရောရတယ်။အဲကံတရားမျက်နှာမလာဘူး။ဖယားတော်ကမလို့မလို့ဘူး။ကံနဲ့ပတ်သက်လိုက်မြတ်စွာဘုရားတော်ကရှောင်လို့မရဘူး။ဒါကမြတ်စွာဘုရားအလုံးတော်ကပြန်မကျွလုံခဲ့တဲ့မကောင်းတဲ့ကံကြီးရှိခဲ့တယ်။သူများတက်တည်တက်တည်ပါညာပေါ်လေးဆက်ရတယ်။ဒါကြောင့်ဘုရားဖြစ်တဲ့ကံကြီးတော့ဝိပတ္တူကြီးဆိုဖြစ်ရတယ်နော်။ဒါဘုရားဖြစ်တဲ့ဒီကြောင့်နိုင်နှိမ့်စေဒီကံ။ဒါဘုရားတော်ကသက်တာကိုမပြောဘူး။အဲဒါကြောင့်အမှန်တရားကြောက်ရွံ့တဲ့ဒီကံကိုသိမယ်ဆိုလို့ရှိရင်အဲဒါဘုရားဘာတရားဒီကံတရားကိုလေးလေးနက်နက်သိသိသိပြီးပြီးကျိုးစားပြီးတော့ကံအောင်နေဖြစ်အောင်အဲ့ဆူဆောင်းတဲ့အဲ့လိုဆူဆောင်းရောကံကောင်းပါပဲလို့တို့ဘောပေါ့ပါအဲ့တော့ဘုဒ္ဓဆင်းဆိုတာတရားပဲဟုတ်လို့ရတယ်အဲ့ဒါတရားနဲ့မန္တီကိုပြောပြတယ်ကျင့်သုံးအောင်မှာပြီးရတော့အဲ့လိုဘောပေါ့ပြီးတော့ဘုရားတရားတွေကိုယုံယုံကြည်ကြည်နဲ့နော်ချင်းချင်းကျူဖို့အတူတူအဲ့ဒါမှဖြစ်ပါလေအဲ့အဲ့လိုဆိုရင်ကံကောင်းခြင်းနဲ့ပုဂ္ဂိုလ်တွေတဲ့တေရဘောပေါကောင်းမှာဆင်းတဲ့ဗီဒီယိုဘုရားဘာသာဖြစ်ဖို့အတွက်ဘုဘူဘာမလို့ဘာသာဖြစ်ရတဲ့တရဏကုဆောက်တရားတွေကလဲဆိုဘုဒ္ဓန္တရဏငစ္ဆာမိဘုဒ္ဓန္တရဏငစ္ဆာမိဓမ္မန္တရဏငစ္ဆာမိဓမ္မန္တရဏငစ္ဆာမိသံဃန္တရဏငစ္ဆာမိသံဃန္တရဏငစ္ဆာမိဒုတိယပိဒုတိယပိဘုဒ္ဓံတရဏံဂစ္ဆာမိဘုဒ္ဓံတရဏံဂစ္ဆာမိဒုတိယပိဒုတိယပိဓမ္မံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိဒုတိယပိဒုတိယပိသံဃံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိတတိယပိတတိယပိဘုဒ္ဓံတရဏံဂစ္ဆာမိဘုဒ္ဓံတရဏံဂစ္ဆာမိတတိယပိတတိယပိဓမ္မံတရဏံဂစ္ဆာမိဓမ္မန္တရဏဂစ္ဆာမိတတိယပိတတိယပိသံဃန္တရဏဂစ္ဆာမိသံဃန္တရဏဂစ္ဆာမိဘုရားကိုယ်ဝေဘုရားကိုယ်ဝေတကူကျွေတကူကျွေအပေမကျအပေမကျနိဗ္ဗာန်ယနိဗ္ဗာန်ယဘုရားကိုယ်ဝေဘုရားကိုယ်ဝေပညာကျွေပညာကျွေအပေမကျအပေမကျနိဗ္ဗာန်ယနိဗ္ဗာန်ယသံဃာကိုယ်ဝေစီစဉ်ကျွဲစီစဉ်ကျွဲအပေမကျအပေမကျနိဗ္ဗာန်ယနိဗ္ဗာန်ယသံဃာဘုသူမှာဒီတဏဘုသူမှာလည်းဘုရားရဲ့ကိုယ်တော်ယုံကြည်ခြင်းဘုရားရဲ့ကိုယ်တော်တွေကိုအားရဟာဘုရားကိုယ်တော်တွေကိုဘာတမကျန်တာဘာမှမယုံပါဘူးဆိုတဲ့ယုံကြည်မှုတကယ်ယုံအမှန်တည်းယုံကြည်တဲ့အကျိုးကြည့်စရာအာယုဝစစ်ကဘုရားပဲဘုရားကုံတော်ကြီးပဲအဲ့တော့ဘုရားကုံတော်ကြီးကိုဘုရားကိုယုံကြည်တယ်ဆိုဘုရားကုံတော်ကြီးကိုယုံတာအဲ့တိုင်းတရားကုံတော်ဘုရားကုံတော်ယုံရင်ဘုရားလည်းဘုရား
ကိုဝေရောရာကိုဝေတကိုကျွေလေအဲ့တော့တကိုကျွေလေမိမိရဲ့ခန္ဓာအဲရှိစွေကျိုးစွေရဲ့စိတ်တည်းမင်္ဂလာရီဖြစ်လာနေပြီအဲ့တော့တည်တဲ့ကံမှာလည်းပဲတဏ္ဍုံနာဖတ်နေဘုရားဖတ်တယ်ဘယ်တော့မှပယ်မကြဘူးတဲ့အဲ့တော့ပယ်မကြတဲ့တိကာဝင်နေတဲ့စွမ်းအားရှိတဲ့ခန္ဓာဒီကုံလို့ရေအမီတို့ယုံကြည်ပါれတရားပါမမယုံပါဘူးတရားပါမမလို့နဲ့ဒီမင်းသရဏညာဘုဒ္ဓဝိသရဏောတရားကိုဝေရှိပါဘူးဖရာမနပါဆိုတော့ဒီလိုတကားရေယုံကြည်အောင်လို့လောရတယ်တကန်တကန်နှလုံးသားတော့ယုံကြည်မှုတွေဆိုတော့ဖြစ်လာတရားကိုဝေလို့ရှိရင်ပညာကျွေတယ်ရလောဘီပညာလောကုတ္တရာပညာရေတရားကိုယ်ရဲ့ပုံမှန်ကအဲ့အောင်မြင်မြင်နဲ့ဒီပညာတွေသင်လို့ရတယ်တသိနာလည်လာတယ်အဲနောက်ဆုံးကျတော့အရိယမဉ္ဇဉ်ဘုံဉာဏ်တိကိုတခါတော့မျက်မှောက်ပြုနိုင်တဲ့ပညာတွေရလာတာပဲအဲ့တော့လောကီကြီးပွားရေးကြီးပွားရုံးနေနားလည်လာနေပဲအဲနားလည်လာတယ်အမမနဲ့အတွေ့အဲ့ตัวหลุหลุตะคาละส่งเพ็ดตะละเนี่ยสาธิยะเออไอ้นี่ตะยาปุเวลูสิปัญญานี่ช่วยเลยอีเนี่ยมันเปไม่เจ็บหรอกเนี่ยคือว่าไอ้ตัวมันเลยยัดได้มาเลยตางาปุเวซี้ใสช่วยตางาสิราเยซูเมียโอเรตะยาริโหจิเจจูอาทุเสอาทุปีဖြစ်တဲ့ตางาริအဲ့ဘုဒ္ဓဇေတ္တဂရေရိယသံဃာရေတမျိုးလုံးပါလို့အဲ့အိမ်သံဃာရေကိုဥပွေရဲ့ဆိုတာဒီဘုရားတရားတွေကိုလိုက်တဲ့ခြင်းသုံးတဲ့ပုဂ္ဂိုလ်တွေပြောတာနော်ဘောဘဝိတ္တာနဲ့အာအယုံပြောတာမဟုတ်ဘူးအဲ့ဒီသံဃာရေမှာကိုယ်တော်ကိုယ်ဝါရှိတယ်သုပတိပါဏကိုယ်တော်လို့သုပတိပါဏအောင်ပန်းသာမောဆုလက်ထက်နဲ့အဲ့ဆိုဘုရားရဲ့အဲ့ဒါတပိအောင်ပါရီအပလီပွမ်းနာဆိုင်တဲ့ကုံတော်ကြီးကိုဝါရှိအဲကိုဝါကိုယေစုနဲ့တန်ခါတွေကိုဥပွေရဲဆိုတော့ပုပ်ကိုဥပွေရတော့တန်ခါရဲ့ကိုကိုဥပွေရဖြစ်အဲအဲ့ဒါတကယ်ဥပွေရအစ်စ်မှာပဲအဲအဲ့ဒါသရဏကိုအစ်စ်ဟိုဘုရားမပွင့်ဘူးလူရီယာဥပွေရှာတဲ့ကောပါရီဥပွေရတဲ့တိပ္ပိဒီကိုဝယ်တူရီတောင်းနေကိုဝယ်တိပ္ပိဒေါ်တော်နေပဲစောင့်နေရေယုတ်ွယ်စိုးကြီးရှိရလိမ့်မယ်အဲဆိုပြီးတော့တခါအဲမှန်စားပြီးတော့သူအထင်နဲ့ကိုဝယ်ဒီနေ့ God ကိုကိုဝယ်ရစရလေဒီဘောပဲမှန်စားပြီးတော့သူကိုဝယ်နေအဲအဲ့ဒါအဲ့ဒါတဏ္ဍာကိုအစ်စ်လို့ပူတော့ပါတယ်ဒီနေ့ဒါမျိုးဆိုပြမဟုတ်မကန်တဲ့တဏ္ဍာကိုလို့အဟောဒတိတတိယအာဟုလို့မင်းတို့အဲ့ဒါပဲတော့ဘယ်တရိစံပိတ်တဲ့အတူတကယ်ဆိုတော့ဘုရားစူရိယာမလွတ်နိုင်ဘူးတဏ္ဍာကိုအစ်စ်မဟုတ်တဲ့အတွက်ကြောင့်နော်အဲ့ဒါကြောင့်မလို့ဘုရားကိုတရားကိုတန်ခါကိုပူရဲတယ်နောက်ပြီးဆိုပြဟောတဲ့သစ္စာလေးပါးတရားကိုအဲလိလာဘောဖြင့်နားလျော်လို့ရတယ်ကျင့်သုံးဘောဖြင့်နားလျော်လုပ်တယ်ဒါသစ္စာတရားတွေကိုနာလေလေဆိုရင်သစ္စာတရားတွေနဲ့ဒီဘုရားကုံတရားကိုတန်ခါကိုဆိုရင်ဒီရားတွေကိုကိုယ်ဝင်တဲ့ပုဂ္ဂိုလ်တည်းဒါသရဏကိုအစစ်ဆုံးမျိုးဆိုပြီးဟောတာရှိတယ်အဲ့တော့ယေမြေတော်တော်ကိုကိုယ်ဝင်တော့ကောင်းတယ်ကိုယ်ဝင်တဲ့ဒီကိုယ်ဝင်တဲ့အမှန်ရှိရတယ်အလိုပြတဲ့ဒီကိုယ်ဝင်တဲ့စာရည်လို့အဲ့ဒါသရဏကိုအစစ်ဖို့အပယ်မလွတ်နိုင်ဘူးအဲ့လိုကိုဝေအစိကိုဝေကြီးဟာသံဃာကိုကိုဝေသံဃာကိုကိုဝေသံဃာကိုသုံးမောင်းကိုဝေတဲ့ပုဂ္ဂိုလ်ဟာတည်ရင်လည်းပယ်မကျဘူးလို့အဲ့ဒီကောင်လေးရောက်နေပါလေသူအဲ့ဒီကျူရီရောက်တယ်သံဃာကိုလည်းပဲတက်ခါတက်ခါဆောက်တည်ရတယ်ပါဠိလိုမရတဲ့ပမာလိုဆောက်တည်ရတယ်ဟာဒီလိုဘုရားရဲ့ကိုဝေပါကြီးဘုရားကုံလေးယုံကြည်ပါ၏တရားကိုဝေဘာဤတရားကုံတော်တွေကိုယုံကြည်ပါ၏။တဏ္ဍာကိုဝေဘာဤတရားတဏ္ဍာရဲ့ကုံတွေကိုယုံကြည်ပါ၏ဆိုပမာလို့ဟဲ့လား။ယ
ယုံကြည်လို့ရှင်တဲ့တဏှာကိုတည်တယ်။အဲ့ဒါမှာအဲ့ဘုရားဟောတဲ့ဘုရားဘုရားဟောတဲ့အဲ့ဘုရားကဖြစ်သွားတယ်။ဘုရားကဖြစ်သွားတယ်။အဲ့ဒါအဲ့လိုအဲ့ဒီလိုတဏှာကိုပူပယ်တာဖြစ်တယ်။တဏှာကိုပူပယ်တော့ကျွန်တော်အကျူရရတယ်နော်အဲပြောမယ်ဆိုတော့အများကြီးကိုထားပါတော့အဲတော့ကိုယ်ဝယ်ပြီးလို့ရှိရတော့ဘုရားဘာသာလူပေါင်းဖြစ်ဖို့မြတ်စွာဘုရားဆက်လက်ပြီးတော့အဲ five principles အဲ universal law အဲဘာသာလို့မြတ်စွာဘုရားအဲညွန်ပြတယ်အဲညာရဘာသာတရားဆိုတော့ဖျားဟုတ်လို့ဘုရားပုံမှန်ဖြစ်တယ်ဘုရားဒါသဘာဝတရားတွေဘောတရားတွေအဲ့ဒါဘောတရားတွေဆိုတာဘယ်လိုလိုရှိတယ်ကပါပါအနိဗ္ဗာန်လို့နေရှိတာအဲ့ဒါအဲ့တရားတွေအာမဘုအချင်းချုပ်လေအဲ့ဒါကိုလည်းပဲဘာလို့လဲရှောင်ချင်ရလဲပြောရတဲ့ပဲจิตတော်ရဲကဲဖဲဆုဘာနာတိပါဒဘာနာတိပါဒဝိရမဏိသင်္ကာဝရဝိရမဏိသင်္ကာဝရမာရိယာမိမာရိယာမိသရဝိအသက်ကိုသရဝိအသက်ကိုသဖြင့်ညင်စေခြင်းမသဖြင့်ညင်စေခြင်းမရှင်ချိမာယိရှင်ချိမာယိအာဒိနာဒါနာအာဒိနာဒါနာဝိရမဏိသေကာဝရံဝိရမဏိသေကာဝရံမာရိယာမိမာရိယာမိသရဝပစ္စည်းကိုသရဝပစ္စည်းကိုမတရားယူခြင်းမမတရားယူခြင်းမရှင်ချိမာယိရှင်ချိမာယိကမိတုမေဆာဆာရာကမိတုမေဆာဆာရာဝိရမဏိသေကာဝရံဝိရမဏိသေကာဝရံမာတိယာမိမာတိယာမိကာမောမှုရတ္တကာမောမှုရတ္တမာမာယေယေမာမာယေယေပြုချင်ခြင်းမှာပြုချင်ခြင်းမှာရှောင်ခြင်းမှာရှောင်ခြင်းမှာဘုဒ္ဓဝါဒဘုဒ္ဓဝါဒဝိရမဏိသေကာဝရံဝိရမဏိသေကာဝရံမာတိယာမိမာတိယာမိဘာအကျိုးစီးပွားပြတ်အောင်ဘုရားအကျိုးစီးပွားပြတ်အောင်လည်ပြောခြင်းလည်ပြောခြင်းကုန်ချောခြင်းကုန်ချောခြင်းအပြင်းပြောခြင်းအပြင်းပြောခြင်းအကျံပြောခြင်းမှာအကျံပြောခြင်းမှာရှင်ကြမာယီရှင်ကြမာယီဒုရာမေရယဒုရာမေရယမေဆာမေဆာပမာဒဋ္ဌာနာပမာဒဋ္ဌာနာဝိရမဏိသေကာဝရံဝိရမဏိသေကာဝရံမာတိယာမိမာတိယာမိကုသိုလ်တရားကုသိုလ်တရားတို့၌ဝိလျောစီတ္တောဝိလျောစီတ္တောယမုစီတ္တောယမုစီတ္တောယုတုစီတ္တောယုတုစီတ္တောဘိမေကဇောဘိမေကဇောသရစီဝရုကိုသရစီဝရုကိုသောဆယမုဇိမသောဆယမုဇိမရှင်ဇိမာယိရှင်ဇိမာယိရှင်မယရှင်မယဣဒံမေပုညံဣဒံမေပုညံယံမေတိလံဣဒံမေတိလံနိဗ္ဗာန်တာတာသစ္စယောသစ္စယောဟောတုဟောတုရှင်ဘုရားရှင်ဘုရားအနိယကုအနိယကုဘုရားဘုရှိတော်ဘုရားဘုရှိတော်ဓမ္မရောဓမ္မရောရှင်ဘုရားတို့အာရှင်ဘုရားတို့အာဒီစွာဒီစွာသံဃာဒါနစွာသံဃာဒါနစွာလူရဲစကချင်းလူရဲစကချင်းဒီလာဆုံးတည်ခြင်းဒီလာဆုံးတည်ခြင်းကာမကုတုကံကာမကုတုကံစေနာမိစေယကတိစေယကတိဒုက္ခကတိဒုက္ခကတိจุญญะมาจุญญะมาเยนิปะอะเยนิปะอะกาลโลทัพปะกาลโลทัพปะဖြစ်ပါစေသတည်းဖြစ်ပါစေသတည်းเยนิยะกุเยนิยะกุปุลโลปุลโลอัตถุปัตติอัตถุปัตติกาลโลปุโดกาลโลปุโดโภมาคะปุอะโภมาคะปุทุเสจะปุทุเสจะปุဝိနည်းအများစွာဝိနည်းအများစွာတတဝရူအာတတဝရူအာယပိဝေပါဟုယပိဝေပါဟုထူအဖြစ်ထူအဖြစ်မိနေပါမင်းမိနေပါမင်းယေရှုရှင်တို့နဲ့ယေရှုရှင်တို့နဲ့ဆရာသခင်ဆရာသခင်ယေရှုရှင်တို့အာယေရှုရှင်တို့အာမြတ်ပိဝေပါဟိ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 မြတ်ရည်ရည်ရွေးမြတ်ရည်ရည်ဘိယကံသိဘိယကံသိပြင်းညင်ကြပါစေပြင်းညင်ကြပါစေကြောင့်ကြကံသိကြောင့်ကြကံသိပြင်းညင်ကြပါစေပြင်းညင်ကြပါစေစိယကံသိစိယကံသိပြင်းညင်ကြပါစေပြင်းညင်
ญาณญาวาสีนิจจังวาสีอัปปมาริณฐานะติณะภาวนาสุระกุลุเตยรุณะมะมีมะเยมะปะสะยินิโกตติติยะภิอัมมาริตะภิสุคุโลอมจิตเจนจุอะตุไนเนปุรุวะนะมะปุรุสินิภิเจวาสีอัมมาริเออตัวพุ่ยเนี่ยไม่ได้เลยจิ้มบุบอยู่เสียชัดนะไอ้ชีพติดติดพิเศษชีติเรื่องตัวนะครับสักหน่อยเดี๋ยวเรื่องเออไอ้ยุ่งดูแลนะราดุกินาระคันดูบูราตันดีราดูเทียนดอนเอพิโนตันดอมโนตับาวิสตับาโรนิโนตับาตันดับาวิสตูตบาวิรามฤกันโนเนบุตโตสัตโตโมะติสันติสีนาตินีนาคันติมิตาปรินาสะเอวิโตเมนุระคันตุอารอกินาทุกินาสะปรทินิมาตเมติตาภาวิตันติพุทธาเมหิกาเอวิโตเมนุระคันตุอารอกินาทุกินาสะปรทินาตเมติตาภาวิตันติเทวาเมหิกาเอวิโตเมนุระคันตุอารอกินาทุกินาสะสิมาตเมนิดาภาวิตานินารามเหติกาเอวิโตเมนุระคันตุอารอกินาทุกินาสะอุตระตเมนิดาภาวิตานิยคามเหติกาเอวิโตเมนุระคันตุอารอกินาทุกินาสะปุระติมีนาดาดาดาโทตคินีนาหุรุละโกปิสิมีนาหุรุเปโกอุเอโตอุตระนิดาสัตตาโรติมหาราชาโลกาปาลายตานิโนเอวิโตเมนุระคันตุอารอกินาทุกินาสะอากาตัสสาสะภูมัฏฐาเทวนารามเหติกาเอวิโตเมนุระคันตุอารอกินาทุกินาสะเอธิมันโตสะอิริวาวัตตันตาอิฏฐาตะนิเอวิโตเมนุระคันตุอารอกินาทุกินาสะยันโตติมิตาอุปมิงคิสะโสสะมนะโพตุนะกัตตโตอัมเมโหโตตุมินาอกันตังโหฑานุภาวินาวินาตมิฑุยันโตนิเมตตาวะมิงคลิสะโสสะมนะโพตุนะกัตตโตอัมเมโหโตตุมินาอกันตังธัมมานุภาวินาวินาตมิฑุยันโตนิเมตตาวะมิงคลิสะโสสะมนะโพตุนะกัตตโตอัมเมโหโตตุมินาอกันตังอังคานุภาวินาวินาตมิฑุโพธิปันตุตปะมิงคลาระคันตุตปะนิเวตะตปะพุทธานุภาวินาสราทุกขิมุรุติโพธิตปะมิงคลาระคันตุตปะนิเวตะตปะธัมมานุภาวินาสราทุกขิมุรุติโพธิตปะมิงคลาระคันตุตปะนิเวตะตปะสังฆานุภาวินาสราทุกขิมุรุติวิญญาโอสันตุตปะโรโกวินาสตุมาเนโวตนรายาทุกขิติกายโกโภวะอภิวาทนามิเรตานิสาวุฒาวสายิโนสัตตาโรธัมมาวทันตุอายุวโนทุกขังนะตะเมติยจโสจโตมิงคภิวะยะสุเรอันเรวตะเมยระดิหุเวสะนุปิสะระสะกะกะยะวะสุเตโกสิเตมิตันโตปะโรโภคุณะกิโตปุเจฉะระสิเนภิโยกะระดิหุนันตันตุเป็นเจ้าเวทีมันเด่นเกิดขึ้นเสร็จแล้วเจ้าวันสุดอันตรายเจ้าเสียเจ้าตอนนี้ต้องพิวายาสุเออันตรายวันนี้อารมณ์มาบ่นหนูที่เจ้าวันนี้คนเลยที่กายุกัสสิทธวันเดชเจ้าวันนี้ลูกินดอกกุจามาเสียชนะสิวาชนะเดียชนะพยาบาลรุ่นพี่ตรงนี้สิเจ้าวันนี้คนหนูบ่นหนูยันนี้พยาบาลยันตาเราชิดเนี่ยตัวนิสวนตังการนัสวนพระสกัญชิมเอบริเตดวัตถุมุเอกันจิตติลาสวดีเจปริเดียร์เวนนาเจนเจสัยเดอีคอมกุลสีรนาพยาการุจักยกุสวัตโตจูดีอาปองโดเนมิมิโรลูชิมยานินดะโกวะอารุโกญญาติเมตตาเตงาปองโดวะยกุสวัตโตจูดีอายานินเอยันนิมาสัยนิติเมงราชยุคานะเมื่อพระองค์เปรียบเสมือนอีจูรุติยาลีบารุณะนั้นพระเจ้าตัวเอง
ပြည့်စုံကြပါစေတည်းဖြစ်ကြပါစေတည်းအာဒုတာဒုတာကိုကျေးဇူးတင်ရစေချာနော်အရဒုအခါရင်းစုကလည်းဆိုတာကိုမီဒီချန်နာအလားပြည်သူတွေချန်နာချန်နာပြည်လို့ဘယ်ရှိဖို့ပြည်ရအဲ့လိုလေဆိုတော့တချို့ကိုရမယ်လို့ပဲစိတ်ကဖြစ်နေဒီလိုသူကမတွေ့တော့ကိုကချမ်းသာပေးတာပေးရင်ဒီဒါနကံကောင်းတဲ့ကံဖြစ်လို့ဟဲ့ကံပါပေးလို့ကောင်းကျိုးပေးမှာဟောဟာဒီနေ့စံကတ်တယ်ဆိုတော့ဘုန်းကြီးတွေချမ်းသာအပရိသတ်ကြီးစားလိုက်တဲ့တွေ့ချက်ချမ်းသာတယ်ချမ်းသာမှုလားလှူလိုက်တော့ပြောလို့ရဆုံးလို့အဲ့ဒီလက်ရှိလေးစမားလေးချမ်းသာကြီးကိုအကြီးဉာဏ်ပညာကြီးတယ်ဆိုတော့အကျိုးတရားငါးပါးကိုဟာလှူလိုက်တယ်အဲ့တော့ဒီအကျိုးတရားငါးပါးကိုတတိယအပြင်ဒီနေ့သံဃာတွေမှာရတယ်အဲ့တော့ every day ဒီမှာရတယ်အဲ့တော့အမီရိုတမီရိုနေတယ်ချမ်းသာကိုပြလိုက်တယ်ဘာမှကိုယ်အတွက်လုပ်တာမဟုတ်ဘုရုပြလုပ်တာလေရေသူဘာတွေလို့ဘဝတွေ့လို့ရင်ဘဝပြန်ရပြီတဲ့အဲ့တော့ကိုယ်တွေ့လို့တယ်လို့ဆိုရင်အဲ့လိုမှပါတယ်အဲ့တော့ပြန်တော့ရပဲရတဲ့တော့မရတော့ဘူးအဲ့လိုမှပြောဖြစ်တော့တယ်ဘဝကအဲ့တော့ဖြူစင်တဲ့အလှဖြစ်ကိုသိရကြည့်အဲ့တော့ဘုရားဘာသာကြီးကဘုံမပေါ့ပြည့်အများစုကလူရဲ့ကိုယ်တွေ့ပဲတတ်တာပဲအဲ့တော့ပြောင်းပြန်ပြန်စင်တာဟုတ်လားပြောင်းပြန်စင်တာအဲ့ဒါတည်ရမတိဘူးဖြစ်တယ်ဟိုတည့်တည့်တာကိုမတိဘူးဖြစ်မတိတဲ့ဘာဖြစ်လဲဆိုအကျိုးနည်းတာပေါ့အဲ့တော့ပေးခြင်းမကနဲ့ပေးခြင်းပြန်လို့ရတယ်နော်အဖေအားလုံးသူတို့ကောင်းတွေလုပ်တယ်ဆိုတော့အဲ့ဒါသူတို့အတွက်လုပ်တော့သရဝါရီချန်တာကိုလုပ်တယ်အဲ့ဖေအားလုံးရဲ့အချစ်မှန်သမားရဲ့အကောင်းလို့သရဝါရီချန်တာကိုလုပ်လို့နောက်ဆုံးဒီကုလူကြီးဖေအားသူပြာဖြစ်တဲ့ဒီသူတပ်ပညုတဲ့ဉာဏ်ကြီးကိုအဲ့ဖြစ်စီတယ်အကျိုးပေးတာတပ်ပညုတဲ့အဲ့လိုကိုဘုရားကအဲ့ယုံကြည်တဲ့ပုဂ္ဂိုလ်ရဲ့တရားတို့ပုံပေါ့နော်ဟိုပုဂ္ဂိုလ်ရဲ့ပုဂ္ဂိုလ်ရဲ့ဖျားလုံးစင်မမကကတိဘူးတဲ့ရည်ကြီးဟဲ့လားအဲ့တော့ကိုရရကြည့်ပြီးတာပဲရရကြည့်ရင်ပေးကြည့်ရင်ရှိပြင်းမယ်တဲ့လားအဲ့နဲ့ကျွတ်ဘာဒီကရရပြရပေးကြည့်ရယူရှင်ပဲရရင်ပဲအဲ့ဒါပေးပါရမယ်မပေးဘူးရဘူးပေးနေတယ်ဆိုတော့ဘာပြောလဲရလို့ပြီးတယ်ကိုဟုတ်လားအဲ့တော့ကိုပြီးဖို့ပဲပြီးတော့ဖြူစင်းနေစိတ်တက်တယ်ပေးအဲ့တော့ပြောလို့လည်း expectation မရှိတော့ဘောပေါ့အဲ့အဲ့ဒါလေးဘောပေါ့ပါနော်အဲ့ဒါဆိုရင်ဒီတနည်းလူတွေအလိုမတူမကလည်းလူဖြစ်သွားပြီအချိုးရှိတဲ့လူဖြစ်သွားတယ်နော်အဲ့တော့ဘောဒုသာဘောဒီမချင်ရင်လည်းအဲ့ဒါကြီးချင်ရင်ပြီးတော့မလူနဲ့ပညာအဲ့ဒါအဲ့တော့ဘောအတူကအဘောလို့ခေါ်ဒီပညာတရားကြီးချင်ရင်ပြီးတော့လူနဲ့ချိုးရတယ်နော်ဘုန်းတော်ကပညာပေးရတဲ့အောင်ရှိတယ်ပညာပေးရနော်အဲ့ဘုန်းကြီးလေးရှိတော့မတူဘူးပညာတို့တော့ရတယ်ဟိုတော့ရရစတူရတို့လည်းပြန်ပြီးတော့ရှူရတယ်ဟိုလည်းတရားပြန်တူရတယ်တန်တယ်တော့ဟုတ်လားအဲအဲ့ဒါကြီးချက်ရေးကြည့်ကြချက်နော်အားလုံးပဲအရှင်ဘုရားအရှင်ဘုရားဤတော်တို့သည်ဤတော်တို့သည်ကံကို၎င်းကံကို၎င်းကံဤအကျိုးတရားကို၎င်းကံဤအကျိုးတရားကို၎င်းယုံကြည်ပါကုန်၏ဖြစ်၍ယုံကြည်ပါကုန်၏ဖြစ်၍အရဏဘုံအရဏဘုံဘုံပါနေတော်ဝါဘုံပါနေတော်ဝါအာဘာတော်အာဘာတော်သီလတော်မြတ်တို့ကိုသီလတော်မြတ်တို့ကိုဟာယူဟာယူခြင်းတော်ခြင်းတော်ကြပါကုန်၏သောတိကြပါကုန်၏ရှင်ဘုရားရှင်ဘုရားရဏဘုံရဏဘုံဘုမနိတကဝဘုမနိတကဝသာဝတိလာကိုသာဝတိလာကိုယူခံယူသောတိပြီး၍သောတိပြီး၍ရာမှုရှိသောရာမှုရှိသောသံဃာရောသံဃာရောရှင်သူမြတ်တို့အားရှင်သူမြတ်တို့အား
Happy New Year.